မြမတင်ဟာနိုင်ငံတကာချေဆံပွဲအဖြစ်နီပေါ်တင်နေရှင်ပြိုင်ကစားသွားခဲ့ပါလေအဆိုပါချေဆံပွဲအတွက်မြမလေးစင်တင်ဟာပမနာကစားသမား29ဦးရွေးချယ်ခဲ့ပေမဲ့အသင်းအချုပ်သူတွေကိုပုဂ္ဂိုလ်ဆွဲကြီးရဲ့အဖွဲ့အစည်းဆိုပြီးစီတူအောင်ကအပြင်းထန်ဝေဖန်သွားခဲ့ပါလေတို့ပြင်မြမလေးစင်တင်မှာထမှန်ရွေးချယ်ခံရပါကလည်းလာရောက်ပူပေါင်းတော့မိမဟုတ်ကြောင်းအသေးပေရတဲ့စသားတွေကိုလည်း၎င်းရဲ့လူမှုကွန်ရက်ဆာမျက်နှာမှာရေးသားဝေဖန်သွားခဲ့ပါတယ်စီတူအောင်ကယနေ့ပွဲမှာလိုင်းနာမပါခြင်းအရင်စီရင်တွေလည်းမပါခြင်းများနဲ့ပတ်သက်ပြီးမင်းများလာတဲ့အတွက်အားလုံးကိုအတိပေးသိပြီးထင်လို့တင်ရခြင်းဖြစ်ပါတယ်ဒီခဲ့တဲ့ပွဲစဉ်ရဲ့ပြီးမှာမိမိစံတန်းလျောက်အတင်းမှကောင်းမွန်စွာနှုတ်ထွက်သွားခြင်းဖြစ်ပါလေအဆိုပါနှုတ်ထွက်သွားရခြင်းမှာလိုင်းနာထက်မတုံခြင်းနောက်ကျမိနစ်များမှာလူစားဝင်ရခြင်းများနဲ့လုံးဝမတက်ဆိုင်ပါတရားမျှတမှုမရှိတော့ပုဂ္ဂိုလ်ဆွဲကြီးတော့အဖွဲ့အစည်းများနဲ့ဆက်လက်ပူပေါင်း၍အဆင်မပြေနိုင်တော့ကြောက်တာနှုတ်ထွက်သွားရခြင်းဖြစ်ပါလေယနေ့အချိန်ထိအားပေးခဲ့သောအားပေးနေဆဲဖြစ်သောပရိသတ်ပေါင်းကိုဂျေဇုအထူးတင်လက်ရှိပါလေဟု၎င်းရဲ့လူမှုကွန်ရက်ဆာမျက်နှာမှာရေးသားဖော်ပြထားပါလေမြမလေးစင်အတင်းအုပ်ချုပ်သူတွေကိုပုဂ္ဂိုလ်ဆွဲကြီးတဲ့အဖွဲ့အစည်းဆိုပြီးအပြင်းထန်ဝေဖန်လိုက်တဲ့စီတူအောင်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါလေကြီးစုအားပေးတဲ့အတွက်အားလုံးကိုဂျေဇုတင်ပါလေ